ကျွန်တော်နေထိုင်ကမ္ဘာမြေကြီးဟာဆိုရင်လာပါတဲ့ data ရက်တွေလည်းသိရှိသလိုတစ်ဖက်မှာလည်းမော်ဆန်စွာဖြစ်ပေါ်နေတဲ့နေရာတွေလည်းရှိနေပါသေးတယ်။အဲ့ဒီနေရာတွေဟာမော်ဆန်တယ်လို့ဆိုရမလား။နာနာဘဝတရားတစ်စီတွေနဲ့ဆက်နွယ်နေရလားဆိုတာယခုထိအဖြေရှာလို့မရပါဘူး။ဒါဆိုမော်ဆန်တဲ့ဖြစ်ရပ်တွေဟာဘာတွေဖြစ်မလဲဆိုတာကျွန်တော်နဲ့အတူမော်ဆန်တဲ့ရက်တွေစီတော်လဲကြရအောင်ပါ။အားလုံးပဲမင်္ဂလာပါ။ Mini Entertainment Channel မှာပြန်လည်ကြိုဆိုပါရစေ။ကျွန်တော်ကတော့အောင်ဖြိုးညိမ်ပါ။နံပါတ်1တည်ဆုံးသူဝိညာဉ်တွေကက်တွင်နေပြီးထူးဆန်းဆုံးတဲ့ရှယ်အောင်မြင်တဲ့ဖုံး။နယူးဇီလန်နိုင်ငံအတွင်းမှာတော့လွန်ခဲ့တဲ့နှစ်ပေါင်းများစွာကမော်ရီလို့ခေါ်တဲ့လူမျိုးစုတစ်ခုရှိတယ်။ဒီလူမျိုးစုဟာစစ်တိုက်ထွက်တဲ့အချိန်မှာတန်ခေါင်းစုအစားနံပါတ်ဖုံးကိုဝယ်ပြီးစစ်တိုက်လေးရှိကြတာပါ။ဒါပေမဲ့ထူးခြားတာကတော့ဒီလူမျိုးစုဟာအကယ်၍စစ်ပွဲမှာစစ်တိုက်နေရင်ကြဆုံးသွားရင်တည်ဆုံးသူရဲ့ဝိညာဉ်ဟာနောက်ထပ်စစ်သားတဦးရဲ့မျက်နှာဖုံးကိုဝင်ပြီးကက်တွယ်ရမယ်လို့အကြေအာတိုက်ထားကြတာပဲဖြစ်တယ်။ဝိညာဉ်ကက်တွယ်ခြင်းခံရတဲ့မျက်နှာဖုံးဝတ်ထားမိရဲ့စစ်သားဟာဘယ်တော့မှဒဏ်ရာမရဘူးဆိုတဲ့အဆိုလည်းရှိခဲ့သလိုနောက်ပြီးတိုက်ပွဲအတွင်းမှာလည်းလုံးဝမလဲကြဘူးလို့သိရတယ်။ဒါပေမဲ့မျက်နှာဖုံးကိုဝတ်ကြီးတဲ့အမျိုးသမီးနာထားမိရင်တော့အလွန်ဥပယ်ဖြစ်စေနိုင်တယ်လို့ဆိုရဲ။လက်ရှိမှာဆိုရင်လေအဲဒီမော်ရီလူမျိုးစုတွေဝစ်ဆင်ခဲ့တဲ့မျက်နှာဖုံးတစ်ခုကိုအင်္ဂလိပ်ပြလိုက်တခုထဲမှာလူသမီးများကိုတတိပေးစာနဲ့အတူပြသထားပါသေးတယ်။ဒီလိုထူးဆန်းတဲ့ရှင်အောင်ပစ္စည်းတွေဟာဆိုရင်ကမ္ဘာပေါ်မှာအများများရှိနေတယ်ဆိုပေမဲ့ဝိညာဉ်တွေပူကပ်နေတယ်လို့ယုံကြည်ကြတဲ့ဒီမျက်နှာဖုံးကတော့တခြားဟာတွေထက်ထူးခြားနေတာတော့မှန်ပါပဲ။နံပါတ်2အထူးဆန်းဆုံးရိုးရာအတူပါခန္ဓာနဲ့ထူဟာချန်လူမျိုးများတာနာဒရာဂျန်ဒါမမဟုတ်တော်မော်တာတွေလိုလည်းလူသိများကြတယ်။လူမျိုးစုဟာအင်ဒိုနီးရှားနိုင်ငံစူလာဝေစီကျွန်းပေါ်မှာနေထိုင်ကြတဲ့လူမျိုးစုပါ။ဖို့ရှိခဲ့ကြတဲ့ကနေထိုင်ကြပြီးထူးခြားလာပါတဲ့အိမ်ပုံစံ၊ရင်သက်ရှူမောပွဲ၊ကျွန်းအလှပတွေအပြင်ထူးခြားတဲ့အတုပါခန္ဓာကြောင့်ဒီကဘာလုံးကခီးသွွားဧည့်တွေရဲ့အာရုံစူးစိုက်မှုကိုရရှိထားတဲ့လူမျိုးစုဖြစ်တယ်။ထူဟာဂျန်လူမျိုးတွေဟာဘူဝပြည်ဝင်တွေကိုအရန်ကူးစိုက်ကြသူတွေဖြစ်တယ်။အသက်ရှင်နေစင်မာတဲ့မကပဲတည်ဆုံပြင်းရင်တောင်းဘူဘာပြည်ဝင်တွေနောက်ဘဝမှာမျက်နှာမငယ်ရအောင်စဉ်းစားပေးကြသူတွေပါအဲ့လိုမျိုးနောက်ဘဝကိုအရန်အလေးနဲ့ထားကြတဲ့လူမျိုးစုဟာရှစ်ခေတ်ကတည်းကကျင်းပါခဲ့တဲ့အာတုပအလေးထားကိုခုချိန်ထိထိန်းသိမ်းထားကြဆဲဖြစ်တယ်ဘူဘာတယောက်ဆုံးရောသွားရင်သူတို့ဟာချက်ချင်းမိမတကြိုဖြစ်ပဲအလောင်းကိုနှစ်တိအကြာကြီးထိတင်းထားတတ်ကြပါတယ်ခန္ဓာတွေမှာအရေးပါဆုံးအရာကတော့ကျွဲတွေပါထူဟာကြံတွေဟာကျွဲကောင်ပေါင်းများစွာမပါပဲဘယ်တော့မှအတူပါမလုပ်ကြပါဘူးသူတို့အတွက်တော့ကျွဲနဲ့တည်ခြင်းတည်ခြင်းနဲ့ကျွဲဟာခွဲမရတဲ့အရာတစ်ခုပါဘာလို့ဆိုဒုတိယဟာတည်ဆုံးပြီးချိန်မှာမင်းရကိုမှမထွက်သွားပဲကြံရစ်ခဲ့သူတွေကိုပြန်ဆောက်ရှောက်ကြတယ်လို့ယုံကြည်ကြပြီးလက်ပြီးမတက်နိုင်ခင်မှာအေးစေးစေးဆောက်ရှောက်နိုင်ဖို့ကျွဲတွေကိုရစ်ပူစော်ပေးကြတယ်အဲ့လိုရစ်ပူစော်ရမှာလဲဒီကောင်နှကောင်နဲ့မဟုတ်ပဲကျွဲအကောင်ကြီးဆင်နဲ့ချီပြီးတော့ကိုရစ်ပူစော်တာမလို့သူတို့ရဲ့အာဓုပခန္ဓာတွေဟာအမြဲတမ်းတွေးတံတရေရဲနဲ့ဖြစ်နေတတ်ကြတယ်တော်တော်လေအကုန်ကြများတာကြောင့်လောင်းတွေကိုချက်ချင်းမတကြိုပဲပတ်စံစုပြီးမှရက်ပုတော်ပဲပြုလုပ်ကြတာများတယ်။ကျွဲကောင်ရင်များရင်များသလိုတည်ဆုံးသူကနှက်ပြီးမှပူကောင်းကောင်းမွန်မွန်နေရမယ်ဆိုတဲ့အယူရှိတာကြောင့်တတ်နိုင်ရင်တတ်နိုင်သလောက်ကျွဲရီပေါင်းများစွာကိုဒေးပြစ်ကြတာပါ။ကျွဲတွေကိုလက်ထီးရက်ပုတော်ပြီးရင်ပြွာလုံးကရှိတဲ့များသူတွေကအမဲဖြက်ပြီးမျှဝေစားတော့ကြတယ်။တချို့အခမ်းအနားတွေမှာကျွဲတွေတုံဖို့ပတ်စံမလောင်ရင်ဝတ်တွေပါအသုံးပြုကြတာပါ။အလောင်းတွေကိုလည်းမတကြိုဖြစ်ပဲအဝတ်စားတွေနဲ့တေချာပြင်ဆင်ပေးပြီးရွာထဲမှာရှိတဲ့အဆောက်အဦတစ်ခုထဲမှာပဲတင်ထားတဲ့သဘောမျိုးထားကြတယ်။နှစ်တွေကြာရင်အလောင်းကိုပြန်ပေါ်ပြီးတော့တန်ရှင်းလုပ်ပြီးတက်ကြပါသေးတယ်။ပရိတ်တကြီးတို့မော်ဆန်စွာရှိနေကြတယ်။မျက်နှာဖုံးနဲ့အာဓုပခန္ဓာကြောင့်တည်သွားပြီလို့ထင်ပါတယ်။ဒါဆိုစိတ်ဝင်စားစရာဗီဒီယိုနဲ့အတူနောက်ဗီဒီယိုမှာပြန်လည်ဆုံးမေးကြရအောင်ပါ။